ကြီးသားဦးမွန်ချွေကိုစိတ်နာလို့သူ့ဘဝကိုလင်းပေးနိုင်မဲ့သူနဲ့လက်ထပ်တော့မယ်ဆိုတဲ့ပါဆိုင်မင်္ဂလာပါပြည့်တက်ကြီးတို့ရေမကြသေးခင်ကရေကဲတောင်ထိပ်မှာရှေ့ရတဲ့သူနဲ့ခန်းနာစွာလက်ထပ်သွားခဲ့တဲ့မြမထိတ်တဲ့မင်းသမီးလေးနဲ့လူပြို့ကြီးပါဆိုင်တို့ရဲ့ဟောရခင်ကလေးကချစ်စလန်းလေးကိုမတိတဲ့သူတော့မရှိကြတော့ပါဘူးနော်မြန်မာနိုင်ငံအတွင်းမှာသူတို့နှစ်ယောက်တစ်ချိန်ကချစ်သူတွေဖြစ်ခဲ့ကြတဲ့အကြောင်းရင်းလေးကိုမသိတဲ့သူဆိုလို့ကလေးနဲ့ခွေးပဲချီတော့မှဖြစ်ပြီးခြေခွဲလူငယ်ကောင်းဆောင်ဘာဆိုင်ကတော့ရှေးရသူရဲ့မင်္ဂလာပွဲပြီးမှအတဲကဝေဒနာကိုခံစားနေရတဲ့ဦးလေးကြီးတယောက်လို့မိုးစိတ်မွေးညင်တိုးတိုးနဲ့ပြိတက်တွေရှိကိုပြန်လည်ရောက်ရှိလာခဲ့ပါတယ်။အနုပညာလုပ်တွေကလည်းချိန်တော်တော်ကြာအောင်နှာယူသွားခဲ့တဲ့ဆိုင်ဆိုင်ဟာမကြာခင်ရပ်ပိုင်းတွင်ကမှပြိတက်တွေရဲ့ရှိကိုပြန်လည်ထွက်ပေါ်လာကဆေးရကြီးကြောင့်မြေအနာပိုင်ရှင်ဒေါက်တာတဲစုခိုင်ကမမငယ်ကိုသူမကမျက်လက်ဆန်နဲ့တန်လိုက်လို့ဆွဲဆောင်မှုမျိုးကြောင့်သူမနာကိုတဖြည်းဖြည်းတိုးကပ်သွားမိတဲ့ကျွန်တော်ဘဝကိုလေးပေးမဲ့သူနဲ့တွေ့ဆုံခဲ့တယ်လို့ဆိုလာတာကြောင့်ပြည်သက်တွေကတော့သူတို့နှစ်ယောက်ရဲ့လိုက်ဖက်ညီလွန်လာတဲ့ကြောင့်ညာအစ်လေးကိုသဘောကျနေခဲ့ကြပါတယ်မြန်မာဆယ်လီဗီဒီယိုတွေထဲမှာပြည်သူတို့ဇနီးမောင်နှံလေးနဲ့အတူတွေ့တွေ့ရလေးရှိတဲ့ဒေါက်တာတဲစုခိုင်ကမမငယ်ဟာနုပညာလုပ်တွေကိုရနာထားတဲ့ပြည်သူနဲ့အင်ဒရာကျော်ချင်တို့လိုပြည်သက်တွေရဲ့ရှေ့မောက်မှာပြန်လည်ခေါ်ဆောင်ပေးခဲ့တာဖြစ်ပြီးယခုအခါမှာလည်းပြည်သက်တွေရှေ့ကနေလုံဝပြောက်ကွက်သွားခဲ့တဲ့ဆန်းဆန်းခိုင်းလိုင်းကိုပါစိန်အေဂရီအတွက်ထူးတယ်လေပေါ်တက်ပြီးအောင်ထိတ်ခေါ်နိုင်ခဲ့တဲ့အတွက်သူတို့ရဲ့ခင်မင်ရင်းနှီးမှုတွေဟာဘလောက်များနှဆိုင်နေလိမ့်မလဲလို့ပြည်သက်တွေကတည်ကြည်နေကြပါတယ်ဆိုင်ဆိုင်ခန်းလိုင်းကချစ်တဲ့သူကိုများလိုက်တဲ့လူပြိုကြီးအဖြစ်တစ်ချိန်လုံးနာမည်ကြီးနေရကနေယခုအချိန်မှာတော့ငချစ်ဦးမိန်ကလေးဟာသူ့ထက်စစ်သားလောက်ရှမ်းသာတဲ့အိုချဘောရုပ်ချောတတိတယောက်နဲ့လက်ထပ်သွားခဲ့ပြီးမလို့ရင်လိုတက်ကြွတဲ့ပုံစံမျိုးမဟုတ်ပဲအနှဲငယ်ဇရာပြနေတဲ့ယုံနဲ့ပွဲတက်လာခဲ့တာကိုလည်းပြည်သက်တွေကတွေ့မြင်လိုက်ရပါတယ်ဒါပေမဲ့သူအနေနဲ့နုပညာလုပ်တွေကိုပြန်လည်လုပ်ကိုင်သွားမှဖြစ်ပြီးအရင်ချိန်တွေကလိုပြည်သက်တွေနဲ့ပြန်လည်တွေ့ဆုံနိုင်တော့မှာလို့ကြေညာထားတာကြောင့်ဆန်းဆန်းခန်းလိုင်ကိုနှိမ့်ချေလာများအပိလာကြတဲ့မျိုးသမီးပြည်သက်တွေကတော့တိတ်ကိုပြောရှင်နေကြက2024ခုနှစ်လေလပိုင်းမှာကျင်းပမယ်ဆန်းဆန်းပတ်တီးရှိုးကိုလည်းပြန်လည်ပြီးတော့ကြည့်ရှုနိုင်ရတော့မှာလားဆိုကမျှော်လင့်နေကြပါတယ်ဆန်းဆန်းခန်းလိုင်ဟာလာမယ့်နှစ်မှာအသက်45နှစ်ပြည့်တော့မှာဆိုပေမဲ့ဒီသက်ရွယ်နဲ့သူအိမ်တော်မပြူရသေးတဲ့အကြောင်းရင်းကကိကိကိုစောင့်နေတာများလားလို့ပြည်သက်တွေကထင်မှတ်ခဲ့ကြပြီးယခုအချိန်မှာတော့ငချေဦးမိန်ကလေးကလည်းအိမ်အောင်ပြူသွားပြီဖြစ်လို့သူဘက်ကလည်းလက်ထပ်ဖို့အစီအစဉ်ရှိမရှိနဲ့ပတ်သက်ပြီးမိန်ကလေးတော်တော်များများကလည်းတည်ကျင်နေကြပါတယ်။တိုက်တိုက်ဆိုင်ဆိုင်ငချေဦးကယောက်ျားယူသွားပြီးနောက်မိန်ကလေးပြိသက်တွေကိုမိန်ကလေးတယောက်နဲ့အတူထွက်ပေါ်လာခဲ့တဲ့ဆိုင်ဆိုင်ကတော့ယခုအချိန်မှာစိန်အေဂရီပိုင်ရှင်ဒေါက်တာတဲစုခိုင်နဲ့ခန်းထားတဲ့လက်ထပ်ပွဲတစ်ခုကျင်းပခဲ့တယ်လို့ပြိသက်တွေရှိကိုရောက်ရှိလာခဲ့တာကြောင့်လူပြိုကြီးတယောက်လာမယ့်နှစ်မှာကျွတ်တော်ဝင်တော်မှလာလို့စာနောက်တဲ့သူတွေလည်းရှိနေပါတယ်။ဆိုင်ဆိုင်ခန်းလိုင်ကမြန်မာပြည်အတွင်းမှာညီလက်မျိုးစုံနဲ့စာနောက်ခံရသောအနုပညာရှင်တယောက်ဖြစ်ပေမဲ့အရွယ်သုံးပါးမြည်သောမျိုးသမီးပြည်သက်တွေကိုရရှိထားတာဖြစ်ပြီးယခုလိုလူတွေချစ်ကနေအချိန်တော်တော်ကြာပြက်ကွက်ရာကနေပြန်လည်ထွက်ပေါ်လာခဲ့တဲ့အချိန်မှလည်းသူကိုချစ်တဲ့ပြည်သက်တွေရဲ့အားပေးမှုကိုတခဲနဲ့ရရှိနေစေပါတချိန်ကဈေးကြောင်းမှာမင်းသမီးလေးတစ်ပါးအပြင်နာမည်ကြီးခဲ့တဲ့စိန်ဂရီပိုင်ရှင်ဒေါက်တာမလေးကတော့ကျောင်းသားအစ်ကိုသူသဘောကျတဲ့နုပညာရှင်နဲ့ရိုမတစ်ဆန်နဲ့ရုပ်ရှင်လေးတစ်ပုဒ်ကြည့်နေရတယ်လို့မျိုးရိုက်ကူးပေးခဲ့တယ်လို့ဆိုကလူတွေကိုပျော်ရှင်စေတဲ့ဆန္ဒနဲ့ရိုက်ကူးခဲ့ခြင်းဖြစ်တယ်လို့ဆိုတာကြောင့်ဆိုင်ဆိုင်ရဲ့ပြည်သက်တွေကသူတို့ရဲ့အိုက်ဒေါ်ကိုပြန်လည်မြင်တွေ့ခွင့်ရလို့ကျေနပ်နေကြပါတယ်စီပွားရေးလုပ်ငန်းတွေကိုဦးစီးလုပ်ကိုင်နေပေမဲ့တဖြည်းဖြည်းနဲ့ထိတ်တန့်ဥပညာရှင်တယောက်လိုကြော်ကြားမှုတွေရရှိနေတဲ့စိန်အေဂရီပိုင်ရှင်မမငယ်ကတော့နောက်ွယ်မှာဘလောက်တောင်ချမ်းသာပြီးအဆက်အသွယ်တွေများကြီးရှိနေလို့လူရှိကနေအချိန်တော်တော်ကြာပြောက်ွက်သွားခဲ့တဲ့ဆန်းဆိုင်ကိုပြိတက်တွေရှိပြန်လည်ခေါ်ထုတ်လာနိုင်တယ်လဲဆိုတာကိုတော့သိချင်လောက်ဆရာပါပဲနော်အချိန်တော်တော်ကြာမှပြန်လည်မြင်တွေ့ခွင့်ရတဲ့ဆန်းဆိုင်ကိုယခုအချိန်ထိမမေ့မလျော့ပဲအားပေးနေကြတဲ့သူတွေများရှိနေပါသေးလားရှင်ဒီကရရဲ့ပိုင်းကရေကဲတောင်ထိပ်မှာမင်္ဂလာဆောင်သွားတဲ့အရရှိရှိရုပ်လျှောတဲ့ရှမ်းသာတဲ့သရိုသားနဲ့ဗာဆိုင်တို့နှစ်ယောက်ထဲကဘသူကိုအားပေးမလဲဆိုတာဖြေပေးကြပါအောင်နော်